อารมณ์แม่มิงลาบาวันคอนเฟรนซ์มาปาวันจาเรตุอารมณ์โวพิจารณ์ถูกกางจีเปียบาซีจมารุอันนี้เวนี่เป็นแม่เนาะจมารุคริโตนายตะลงตัวดีพิเศษสุดเลยที่แต่น้าอาพิบอกเนาะจมารุเนียโกเนียติจิอันนี้บีโรลูกเจมันนี้นายเป็นแม่เนาะจมารุคริโตนายโกคานาตะคู่เลยพิเศษจังจมารุตุรกว่าปาวันยาราพิเศษ ဒီ1 conference မှာလည်းတင့်ကိုဖျားခင်2ပဲစကားပြောပြီးတော့တင့်ရဲ့အသက်တာမှာဖျားခင်တကယ်အလုံးလုံးမယ်လို့2ပဲယုံကြည်တာဖြစ်တယ်ဆိုတော့ဒီ အရေးကြီးတာကျမတို့နှုတ်ကပတ်တော်ကိုကျမတို့အတူတူကခံယူဖို့ပဲဖြစ်တယ်။တင်ပင်နေရာမှာရှိနေတာအရေးမကြီးပါဘူး။ကျမတို့ဖရားရဲ့အတန်ချားဘဝအရေးကြီးတာဖြစ်တယ်။တော့ကျမတို့ဒီနေ့အရန်ကောင်းတဲ့နေရာမှာရှိနေပြီးတော့အရန်ကောင်းတဲ့ဟလာအစားအသောက်တွေစားနေရရင်လည်းဖရားအတန်မချရရင်ဘဝဟာအသိပ္ပယ်မရှိဘူးဖြစ်တယ်။တော့ကျမတို့ဘလို့နေရာမှာပဲယာယီပေါ့နော်။ဘလို့ပဲရှိနေပါစေ။ ဖျားခင်ကြီးမဆောအလုံးလုံးမှာဖြစ်တယ်လို့ပြောပြချင်တယ်ဆိုတော့ဒီနေ့မှာကျွန်မနှုတ်ကပတ်တော်အနေငယ်ကိုကျွန်မဝင်ငါပေးချင်တယ်အဲ့ဒါကတော့အရင်ဆုံးအနေနဲ့ပေါ့နော်ကျွန်မတို့ရာဇဝင်ကျုပ်ဒုတိယဆောင်မှာပါတဲ့အကြောင်းအရာကိုကျွန်မတို့အရင်ဆုံးကျွန်မတို့ပြောပြချင်တာဖြစ်တယ်ကျွန်မတို့အသက်တာမှာဖျားကိုအားကိုးတယ်ဆုတောင်းတယ် ကျမတို့အချိန်နေမျိုးမှာကျမတို့ပြဿနာမရှိတော့တာမဟုတ်ဘူးအများအားစုတောင်းတယ်ကျမတို့ဖျားကိုဟလာကျန်းစာဖတ်တယ်ကျမတို့အသက်တာနေ့တိုင်းမှာကျမတို့အဖျားနဲ့တွားလာတယ်လို့ပြောပေမဲ့ကျမတို့အသက်တာမှာပြဿနာမရှိတော့တာမဟုတ်အခက်အခဲမရှိတော့တာမဟုတ်ဘူးเนาะဒီနေ့ကျမတို့ကြုံလာရတဲ့အရာတွေကိုကျမတို့ဘယ်လိုဖျားနဲ့ဘယ်လိုတွားမလဲဆိုတဲ့ အရာတိထားမယ်ဆိုရင်လောကရဲ့အခက်အခဲတွေပြဿနာတွေယောဂါတွေကတင့်ရဲ့အတ္တတာထဲမှာဘာမှမပြောပါတော့တဲ့အရာဖြစ်သွားမှာဖြစ်တယ်။တော့ဘုရားသခင်ကဘုရားသခင်ရှင်မှာအမြဲတမ်းနီးလန်းရှိတယ်။ကျမတို့ဘုရားသခင်ပြောထားတယ်စုံစမ်းနှောက်ရှက်ခြင်းနဲ့တကွာထွတ်မြောက်ရာလမ်းကိုလည်းဘုရားပြင်ဆင်ထားတယ်လို့ပြောတယ်။အဲကြောင့်စုံစမ်းနှောက်ရှက်ခြင်းမရှိအမြဲတမ်းချမ်းသာကြမ်းမာအဲ့လိုပြောတာတော့မဟုတ်
ဆိုပြီးတော့ဘုရားကကျမ်းစာထဲမှာပြောထားတာဖြစ်တယ်။အဲကျွန်တော်တို့စုံစမ်းနှောက်ယှက်ခြင်းတွေအခက်အခဲတွေပြဿနာတွေဘလောက်ပဲရှိနေပါစေထွက်မြောက်ရလမ်းကဘုရားကပြင်ဆင်ထားပြီးပြီးသားပဲဖြစ်တယ်။သူ့ရဲ့နီးလမ်းဖြစ်တယ်။လောကမှာတော့ထွက်မြောက်ရနီးလမ်းမရှိဘူး။တော့မရှိတာခက်များများပဲ။လောကမှာရှိတဲ့အရာအားလုံးမှာလေအဖြေမရှိတဲ့အရာတွေအများကြီးရှိတယ်။နော်အဖြေရှိတဲ့အရာနဲ့အဖြေမရှိတဲ့အရာဟလာအဲလွတ်မြောက်နိုင်တဲ့အရာနဲ့မလွတ်မြောက်နိုင်တဲ့အရာဆိုရင်မလွတ်မြောက်နိုင်တဲ့အရာအဖြေမရှိတဲ့အရာတွေကလောကမှာပိုများတယ်။ဘာဖြစ်လို့လဲဆိုအဲ့ဒီလွတ်မြောက်နိုင်တဲ့အရာတွေအဖြေဆိုတာတွေကဘုရားသခင်ရှင်မှာရှိတာဖြစ်တယ်။နော်လူတွေရှင်မှာမရှိပါဘူးလောကမှာမရှိပါဘူး။အဲကြောင့်ဘုရားသခင်ရှင်မှာရှိတယ်။အဲကျွန်တော်တို့လောကမှာအရာခတ်သိမ်းကြုံရမှာပါမကြုံရတာမရှိပါဘူး။ဆိုတော့အဲ့ဒီကြုံရတဲ့အထဲမှာကျွန်တော်တို့ဘယ်လိုသွားမလဲ။ကျမတို့ဘလို့လုံးမလဲဘလို့အသက်ရှင်မလဲအဲ့ဒါကရည်ကြီးတာဖြစ်တယ်ဒီနေ့ကျမတို့ပြဿနာထဲမှာခက်ခဲထဲမှာငိုနေဖို့မဟုတ်ဘူးအော်နေဖို့မဟုတ်ဘူးကျမတို့အားငင်နေဖို့မဟုတ်ဘဲနဲ့ဖျားကိုကျမတို့နော်ဖျားရဲ့နီးလန်းကိုကျမတို့သိဖို့လိုတာဖြစ်တယ်အဲ့ဒီနီးလန်းကိုသိရင်ဘယ်အရာမှမခက်တော့ဘူးဖြစ်တယ်နော်တစုံတစ်ခုကျမတို့လုံမယ်ဆိုရင်ဟုတ်လားအာကျမတို့အတွက်နိုင်ဤတလုံးဟာလူတိုင်းမလုံးတတ်ပါဘူးဒါပေမဲ့လုံရမယ့်နီးလန်းသိတဲ့လူတွေအတွက်ကအရန်လွယ်တာဖြစ်တယ်no လောရမယ့်နီလာမသိတဲ့လူတွေအတွက်ကတော့အရန်ခက်တယ်။နောက်ဆုံးနီလာမသိရင်ကြက်ဥကြော်တာတော့ခက်တယ်လို့ပြောတာဖြစ်တယ်။ဒါကြောင့်ကျမတို့အဲ့ဒီနီလာနေအဲ့ဒီထွက်မြောက်ရလမ်းနေအားလုံးကကျမတို့ကိုးကွယ်တဲ့ဘုရားရှင်မှာရှိတာဖြစ်တယ်။ဒါကြောင့်ကျမပြောပြချင်တယ်အာငယ်နေဖို့မဟုတ်ဘူး၊တင်စိတ်ပြတ်နေဖို့မဟုတ်ဘူး၊တင်စိတ်လေနေဖို့မဟုတ်ဘုရားမှာရှိတဲ့နီလာသိရှိရောက်လာဖို့ပဲတင်တိဖို့ပဲလိုတာဖြစ်တယ်ဆိုတော့ကိုရင်ဦးဆုံးပြောပြချင်တယ်ဆိုတော့အဲ့ဒီရာဇဝင်ကျောင်းဒုတိယဆောင်ခန်းကြီး14အငယ်10မှာအာတမင်းအကြောင်းကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့ဒီအာတမင်းအကြောင်းမှာဗာပြောထားလဲဆိုရင်ကိရုံနဲ့လန်ကိုကင်တော့ယူဒအမျိုးသူရဲ့3သိန်းဒိုင်းလွားနဲ့4ကိုကင်တော့ဗင်ယာမင်းမျိုးတည်းရဲ့2သိန်း8000ရှိပြီထို့သူအပေါင်းတို့ဒီခွန်အားကြီးတော့စစ်တည်းရဲ့ဖြစ်ကြအာတမင်းရှိမှာ
ဘလို့စစ်တရေတွေရှိလဲဆိုတဲ့အရာကိုအဲကျမ်းစာထဲမှာရေးထားတယ်အဲ့ဒါကတော့ဘလောက်လဲဆိုရင်လံကိုကင်တဲ့ယူဒအမျိုးသူရဲက3သိန်းဒိုင်းလွမ်းနဲ့လေးကိုကင်တော့ဗင်ယာမင်မျိုးတဲ့2သိန်း8000ဆိုတော့5သိန်းနဲ့မှ8000စုစုပေါင်းသူ့မှာရှိတာဖြစ်တယ်ဆိုတော့အဲ့လောက်ရှိတယ်ဘာမှမရှိတာတော့မဟုတ်ဆိုတော့သူ့မှာ5သိန်းနဲ့မှ8000တော့စစ်တရေတွေရှိတယ်တပန်းနဲ့ကုရှရှင်ဘီရင်ဇီရာဒီစစ်တရေတတန်းယထာ300နှစ်တကွာချီလာ၍မရိရှမြို့တို့ရောက်တော့ခါတဲ့အဲ့တော့အဲ့ဒီအာတမင်းရှီကိုဘသူကရောက်လာလဲဆိုတော့စစ်တရေတတန်းယထာ300ဆိုတော့တတန်းနဲ့300เนาะစစ်တရေကတတန်းယထာက300ယထာတစ်ခုမှာတယောက်ပဲစီးတာတော့မဖြစ်နိုင်ဘူးเนาะဆိုတော့အများကြီးရှိမှာပဲဆိုတော့စစ်တရေကတတန်းတော်မှာအာတမင်းရှီမှာရှိတာကများလာပြီလို့ကျွန်တော်တို့ထင်တယ်9သိန်းနဲ့မှ8000ရှိတယ်ဒါပေမဲ့တကယ်သူ့ရဲ့ရန်သူကဘလောက်နဲ့လာလဲဆိုတတန်းနဲ့မှ300ယထာ300เนาะအဲယထာမှာလူဘယ်နှယောက်ပါလဲဆိုတော့မသိသေးဘူးဘာဖြစ်ယထာသစည်းမှာတော့လူတယောက်ပဲတော့မဖြစ်နိုင်ဘူးပေါ့เนาะအနည်းဆုံးတော့အဲအဲ့မှာအဲ600လောက်နှစ်ယောက်ပဲတွက်ရင်တော့600ဖြစ်နေ3ယောက်တွက်မယ်ဆိုရင်တော့မှကျွန်တော်900ဖြစ်နေเนาะဆိုတော့အနည်းဆုံးတော့1000ကျော်ရင်ကျော်မှာပေါ့လေเนาะတန်းကျော်တယ်เนาะဆိုတော့အဲ့လိုမျိုးလူနဲ့လာတယ်တကယ်အာတမစ်ရှီမှာရှိတဲ့အရာနဲ့ရင်ဆိုင်လို့ကျွန်တော်တို့တင်ကြာနီးနဲ့တွက်မယ်ဆိုလူတိုင်းတွက်တတ်ပါတယ်ဒါဘလို့မှစစ်မနိုင်နိုင်ပါဘူးเนาะစစ်မနိုင်နိုင်မှုဖြစ်တယ်ဆိုတော့အဲစွတ်တရေဆိုကြရတော့အားလုံးကတော့လန်နေဟဲ့လားအဲဒါတွေအကုန်ကျွမ်းကျင်ပြီးသားပဲဖြစ်တယ်ရိုးရိုးလူတွေတော့ပြေးမလာဘူးပေါ့နော်ဆိုတော့စစ်တရေလို့သူပြောထားတဲ့အတိုင်းပဲအာတမင်းရှီမှာရှိတဲ့စစ်တရေတွေတော်တာလိုမျိုးပဲဒီမှာရှိတဲ့ကုရှရှင်ဘီရင်ဇေရရဲ့စစ်တရေတွေကလည်းတော်မှာဖြစ်တယ်ဆိုတော့တတန်းနဲ့9သိန်း8000နဲ့တတန်းနဲ့ရှင်လိုက်ဒါတတန်းကျော်တယ်နော်ယထာ300ပါတည်းရဲ့ဆိုတော့အဲ့ဒါတွေနဲ့ရှင်လိုက်ဘလို့မှစစ်မနိုင်နိုင်ဖြစ်တယ်ဆိုတော့အဲ့ဒီအခြေအနေမှာအဲ့တော့အဲ့ဒီအာတမင်းကဘာလုပ်လဲဆိုရင်သူကစစ်ပြိုင်တယ်တဲ့အာတဒီစီးကြွေမရေရှားမြို့အနားမှာဇေပဒဂျိုင်းနဲ့စစ်ပြိုင်ကြတယ်သူတို့တွေကစစ်တိုက်ရတာပေါ့နော်ဆိုတော့စစ်တိုက်ရတော့မယ်အဲ့ဒီအခါမှာအာတမင်းကသူ့မှာအားငယ်စရာရှိတယ်သူ့မှာအဲ့လောက်စစ်အင်အားမရှိဘူးလက်နက်အင်အားလည်းအဲရှိချင်မှရှိမယ်ဟိုကလာတယ်ဆိုကြဲရတော့အပြစ်အစုံတတ်ဆင်လို့လာတာအာတမင်းကသွားတာမဟုတ်ဘူးနော်အဲ့ဒီဘယင်ဇေရကအကုန်လုံးအပြည့်အစုံတတ်ဆင်ပြီးမှလာနိုင်မယ်လို့ယုံကြည်ခြင်းအပြည့်ရှိလို့သူတို့ကအဲ့လောက်စစ်တရေတတန်းနဲ့လာကြတာဖြစ်တယ်အဲ့ဒီအခြေအနေမှာအာတမင်းကမလုပ်လဲဆိုရင်မိမိဖျားတခင်ထာဝရဖျားအားဟစ်ခေါ်၍အဲ့ဒီခါမှာအာတကမလုပ်လဲဆိုရင်ဖျားကိုဟစ်ခေါ်တယ်ဖျားကိုခေါ်တယ်ဒီနေ့ကျွန်မပြောပြချင်တယ်တင့်ရှင်မှာတချို့အရာတွေရှိကောင်းရှိမှာပါဒါပေမဲ့လောကဟာတင့်တဲ့အမြဲတမ်းအင်အားကြီးတာဖြစ်ပါတယ်။လောကမှာအမြဲတမ်းတော့အမြဲတမ်းသူ့မှာအရာအလုံးရှိသလိုထင်ရတယ်။ဆိုတော့အဲ့လိုမျိုးအခြေအနေမှာကျွန်မပြောပြချင်တယ်တင့်မှာရှိတဲ့နည်းနည်းလေးအရာကိုအားမငယ်ပါနဲ့။တင့်မှာရှိတဲ့အရာကြောင့်မလို့တင်စိတ်မပြတ်ပါနဲ့။အာသမင်းကဖရာကိုခေါ်တယ်တဲ့နော်။ဖရာမိမိဖရာခင်ထာဝရဖရာဟစ်ခေါ်၍ထာဝရဘုရားကိုတော်ဒီလူများနဲ့အားနေတော့သူတို့ကဲတင်ချင်းကတတ်နိုင်တော်မူတယ်ဆိုတော့အဲ့အခန်းကြီးဆက်အခန်းကြီးဟိုအခန်းကြီးဆက်လေးအငယ်7တခုလုံးမှာကျွန်တော်တို့ဖတ်တဲ့အခါမှာကျွန်ုပ်တို့ဒီကိုရော့ကိုခိုလုံ၍နာမရော့ကိုအမိပြုလေဤအလုံးရင်းကြီးကိုတိုက်ချင်းကသွားပါ၏ဒီနေ့စစ်တိုက်တဲ့အာတမင်းကဒီနေ့သူ့ကိုလာတိုက်တယ်သူကသူအေးဆေးနေတဲ့ဟောက်သူ့ကိုလာတိုက်တယ်အဲ့တော့ तू ကဘာဖြစ်လို့ပြန်တိုက်ရလဲဆိုရင်ပစံရှာတာလည်းမဟုတ်ဘူးစီးပွားရေးအောင်မြင်ဖို့လည်းမဟုတ်ဘူးသူ့အကာမကုံအတွက်လည်းမဟုတ်ဘူးသူဘာပြောလဲဆိုကိုရောကိုခိုလုံ၍နာမရောကိုအမိပြုလက်ဤအလုံးရင်းကိုတိုက်ချင်းကတော့ဘုရားတခင်ကိုခိုလုံတယ်နာမရောကိုအမိပြုပြီးတော့ဒီနေ့သူ့ရဲ့စစ်သားအင်အားမို့ကိုရောကျွန်တော်ရဲ့စစ်တပ်ကိုကောင်းချီးပေးပါလို့သူစုမတောင်းဘုရားကိုခိုလုံပြီးတော့ဘုရားရဲ့နာမကိုအမိပြုဘယ်အရာမှသူအာမကိုတော့သူ့ရဲ့9သိန်း8000ကြီးဟူသောစစ်သားတွေကိုလည်းသူအာမကိုတော့ဘူးအဲ့ဒီအခါမှာအာတကဖျားကိုအာကိုတယ်ဖျားကိုအာကိုပြီးသွားတဲ့အခါမှာဖျားကဘာလုပ်ပြီလဲဆိုရင်
အငယ်စနစ်မှာပါတယ်ထာဝရဘုရားဒီခုရှလူတို့ကိုအာတနဲ့ယူဒလူတို့ရှိမှာဒံခတ်တော်မျိုးတစ်ဖြစ်သူတို့ဒီပြေးကြဤဘုရားသခင်လုတ်ပေးတာဖြစ်အဲ့ဒီ၅သိန်း၈တောင်းသောစစ်သားတွေနဲ့ဖြစ်တာမဟုတ်ဘုရားသခင်ကိုယ်တိုင်လုတ်ပေးတာဖြစ်တယ်အဲ့တော့ဘုရားကစက်သုံးမှာဆက်ဖက်ရင်တွေ့ရတယ်အာတနဲ့တူဤလူတို့ဒီဂေရာမျိုးတိုင်အောင်လိုက်တဲ့ဖြစ် ကူရှာလူတို့ဒီပြန်၍မတိုက်ဝန်းတော့ကြောင့်အရှုံးခံရကြ၏ထာဝရဘုရားနဲ့ပိုးချီတော်ရှိမှဖြတ်စည်းခြင်းကိုခံကြ၏ယူဒလူတို့ဒီလက်ရအုပ်စာအများကိုသိမ်းယူကြ၏ဆိုတော့ဒီမှာဖျားကိုအားကိုးတဲ့အာသရဲ့အသက်တာမှာအားနေပေမဲ့မပြည့်စုံပေမဲ့ဟလာသူများကိုကြောက်ရတဲ့အားကြရတဲ့ဘဝမျိုးဖြစ်ပေမဲ့လေ ဖျားကိုခိုလုံပြီးတော့ဖျားရဲ့နာမကိုပဲအမိပြုတဲ့အခါမှာအဲ့လိုဆုတောင်းပြီးတော့သူ့ရဲ့အသက်တာမှာတွားတဲ့အခါမှာအောင်မြင်ရတဲ့အခွင့်ကိုပေးတာဖြစ်တယ်ဖျားဆိုတော့တင်းယူရတဲ့အခွင့်ကိုဖျားတခင်ကပေးတယ်ကိုယ့်ထက်အင်အားကြီးတဲ့လူတွေကိုလွှမ်းမိုးနိုင်ရတဲ့အခွင့်ကိုဖျားတခင်ပေးတယ်ကိုကိုနိုင်ကျင့်နေတဲ့လူတွေကိုနိုင်ရတဲ့အခွင့်ကိုဖျားတခင်ကပေးတာဖြစ်တယ်ဒါကြောင့်ကျမ်း
ho. Then that tan nine lure go ting a cha biro. Hala, throw go by nichi ni bum ho. Payago colon ya. Payan king o colon be or payan king o. The gave to your nama or me pume so ye. Dine, tomorrow, tomorrow that archie, tomorrow that the get tomorrow go a 19 chin it. Tomorrow go a new mule tomorrow go. No, Blubiomla 9 chin it, lure ye. Atema, Piaga ni quin, Piaga beat up yet, eh? I'm ye bane. Payao colonia. Payana colonia. Payaya nama will me pua, tomorrow. No, so tomorrow my she let ya will me my pu bane. Tema, tomiate, sign or she gong shimaba. Damn it, tema she let ya will me my pu bane. Payana ma will me pua. Did it? Payana ma na tomorrow ya, along lawyer. The cardly tomorrow, she let ya will be tomorrow and me puta de. I go that day, Eddie Yaube, no me coat that day tomorrow. Hello, Mahobene. Dilo Kalama so in tomorrow, Kuni Namelu, the zone Kugo, me core, I go re ha, yoga so like I was city, Beromia Tralam, let down your lin. Toma be bachine, Paya, Lome Yago, then your lin, damme so in, Paya Namau, then I go damme so in tomorrow. Ada Melobe, Yanduri Poma, Nayara Crumpia can be my pet. ပြားပါပြောပါပြန်ပြောထားလဲဆိုရင်အเจ้าညာတွေကိုပဲကျွန်တော်တို့ကြည့်ချင်တယ်တမယာဆိုရင်တတ္တယဆောင်ခန်းကြီးစက်ခွနဲ့မှာပါတယ်အားလုံးသိပြီးသားဖြစ်တယ်အေလိယအเจ้าဖြစ်တယ်အဲ့တော့အေလိယကအဲ့ဒီချိန်မှာသူ့ကိုဘုရားကပြောတယ်သူနေတဲ့တိုင်းပြည်မှာတုံးနဲ့နဲ့6လပတ်လုံးเนาะမိုးမြွာဘူးเนาะဆိုတော့အစာငတ်မှုခေါင်းပါမယ်ဆိုတော့မိုးခေါင်မယ်မိုးခေါင်ရင်စိုက်လို့မရဘူးစိုက်လို့မရရင်အစာငတ်မ
င်တော့ကခေရိ6နာမှာကြီးအားနဲ့ကျွေးတယ်။နော်နမိတ်လက္ခဏာနဲ့ကျွေးတယ်။နောက်တော့ဘုရားကခေရိ6လက်ခံသွားတယ်ကြီးအားလည်းမလာတော့။နော်အဲပိုဆိုးတစ်ထက်ဆိုးလာတယ်။ဆဆချင်းမိုးကောင်ရေရှားတော့ကိုနေနေကြနေရာမှာနေလို့မရတော့။အဲ့တော့သူ့ကိုအေးသေးပေါ့နော်။အဲရေစပီလာကလိုက်ပြီးတော့တတ်တော့ဘယင်ကလည်းသူ့ကိုရန်ရှာတော့သူကခေရိ6နာမှာတွန်းနေရတယ်။ဘုရားခင်သူ့ကိုနေခိုင်းတယ်။အဲ့နာမှာကြီးအားနဲ့သူ့ကိုကျွေးတယ်။အစင်မပြေမှုတွေအထက်ထပ်သူ့မှာကြုံရတယ်။သူကိုယ်တိုင်ဘုရားလူပါ။သူကိုယ်တိုင်ဘုရားအတန်ကြားတဲ့လူပါ။ဒါပေမဲ့အရာအလုံးအစင်ပြေနေတာတော့မဟုတ်ဘူး။အစင်မပြေမှုတွေနဲ့သူကြုံရတယ်။သူ့မှာဘယင်ကိုယ်တိုင်သူ့ကိုရန်ရှာတယ်။သူ့ကိုတော့မကြိုက်ဘူး။သူ့ကိုလိုက်ဖမ်းတယ်။သူ့ကိုတတ်ချင်တယ်။ဆိုတော့အဲ့ဒီအချိန်မှာသူကခေရိ6နာမှာဘုရားကနေစလို့လဲနေတယ်။ကြီးအလာကျွေးတယ်။ဟုတ်လား။အစင်ပြေတယ်။ဒါပေမဲ့အဲ့ဒီအရာလဲကြက်ကြမခံဘူး။နောက်ဘုရားတကယ်ဘယ်ကိုပြန်သွားခိုင်းလဲဆိုအာခေရိချောင်းခန်းသွားလို့ကြီးအမလာလို့ဟလာတထေးအိမ်သွားပါလို့ဘုရားကမပြောမုတ်ဆိုးမအိမ်သွားခိုင်းတယ်ပိုဆိုးတဲ့နေအောင်သွားခိုင်းတယ်လို့ထင်ရတယ်အေလိယားရဲ့အသက်တာဟာခေရိချောင်းခန်းနဲ့ကြီးအမလာပါလို့ဆိုမှမုတ်ဆိုးမရှိသွားပိုဆိုးတာပေါ့လို့တင်ထင်ကောင်းထင်မယ်ဒါမဲ့အဲ့ဒါအရင်မကြည့်ဘုရားတခင်ကသူ့အလုံးလုံးမဲ့နီလန်းရှိတာဖြစ်တယ်အဲ့ဒီအလုံးလုံးမဲ့နီလန်းအတိုင်းကျမတို့ကသွားမယ်ဆိုရင်ဘယ်နေရာကိုပဲသွားခိုင်းသွားခိုင်းဘယ်ထဲကိုပဲရောက်သွားရောက်သွားဘယ်အခြေအနေကိုပဲရောက်နေရောက်နေဖခင်ကတင့်ကိုသုံးဝတာဝန်ယူတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ပြောပြချင်တယ်တင့်ရတင်လျှောက်သွားတာတော့တင့်ရတင်ပေါ့နော်
เออสิทธิ์ทีนยาชอกลงดาโรโหรบ่ซูโลบาบูพยาตั้วไข่เนี่ยเนี่ยตั้วบาทุกข์ปู่ยောက်တယ်လို့ထင်ရပါမယ်ဖျားခင်ရှင်မှာနီလန်ရှိတယ်တင့်ကိုအဲ့လိုဘယ်တော့မှမဖြစ်စေပါဘူးဖျားခင်เนาะဒါကြောင့်ဒုက္ခရောက်တယ်အီလီယာဖျားပြောခိုင်းတဲ့အတိုင်းလည်းပြောသေးတယ်သူလည်းဒုက္ခရောက်เนาะအဲ့တော့အဲ့ဒီဇရတမြို့ကမုတ်ဆိုးမရှိမှာတွားခိုင်းတဲ့အခါမှာမုတ်ဆိုးမကလည်းချမ်းသာလားမချမ်းသာလားဆိုကျ
ngao, ala, ye tua be, yen down a be, moba lo be lo down a gama, musuma ba biole soe. Chuaruare, a cool mullet the sober janore, era chuaru tami now sabin de romere, no, a lo pure. Ero Dinia mano, musuma shiu piata nomla. Ilia shiu ropiata la. Pialu shiu lare, era musumaga, nakane, pialu. Dine, Pialua, Mazoe, now Arab, you bail of your kama. Musumaga, Truta, mini of Same, a ya. Eddie let the sosa, she de, Mongyaline, Mong Lopido, Ilia, Fede. Treat it. Eddie Mosumae, now so let the sosa, Mongilio, be like that kama, Mong will be like that kama. Do ya datama, Eddie Tonin, a chowla ballon, long, a sata, Mangapia yampe. So Pierre King Ali Iliao Tiao Te Juide no Tiao Te Juide Kiri Chama Hala Chi A ne Tuo Tiao Te Juide. I mean Pianga Mian Tiao Te Juide and Piam Ho. So Muso Mao let Juide and Piapit. Now Ti Apit the Chalu Gongji Mingla Pisichin and Piapit. Then Tiao Sabe since I'm so you know. Piani Langa Petoma Tiao Sabem since I. Tu Taro Dama Tu Tato Besinzaram Ho. The Loga Long to Sina be the Piapit. Tu taro, ye shoo crit the body to a bessina be the piamo. Tomorrow along will sinna be the piapit. Dajau, tomorrow, they out tear to a bed tomorrow, Messinzare lu piaga. No amyago, a mena won't da she de lu, pia, mena gongji be it. See why long hane bed emma. No amyago, sinna be the de lu, piaga, mena chimia be it. No amyena throw, piaga, top and be a pit. So, Eddie lu be. Timale, the Maya Zwin, Tatiasama Bar, Chomia, Arabe, Sarata Moga, Muga, Mosumaga, any moan let the sosa, Sabi, Tiromes or Piamien. Ero Iliago Tuahine, Jo, Piagali, Conking Anni Piro, Alla, Mosumau, directly the Kare, Munya de Hala, Sala Ilele, Pilchapi, Pin. Etimap Dumale Lam, Pide, Chini Pid. Dikimaro, Joro Yoga, Pin, or Majoro, the Cha. Niari, Miairo, Chuam Tibu, Choro Time Pima, no Choro, the Malaysia DUMC Masoe, no Choro Nima Pima, and Malaysia DUMC Teno Asoe, Julio Cuni Pide, Nishira Tulio, no Tanai the Lauboli, no Amiai Mohonoma, Tanai the Lauboli, Cuni Pijare, no Soro Elomuri, Cuni Pide. So Eri Dongaro. Don't let Chola Palo Piedacama. When you may look to Mam Shilton, Mosuma, a Piarki Amine, Iliao Silode. No Mongo directly my baby and Iliao Silode. Dinny Chumaro Tata Male, Chumaro Dinny, direct my yawlalo, Amine Bane, Masoe Mane, Piaga and Yeran Tuluru, Cannabida Pied. Then to a Cannabida Pied. Now think Gorale, think Goran Gongi Kanzare Kama, then the meat as soup, then the out there to a Messinabane. No, the child will let them since I be all, then the Tarama, Elomu, then since I be there, so in Piaga thing will all become Jimmy La Pima Pide, Sorotima Mosoma go treating a gama Piaga Ilia Lode, and Mosoma Baloyales or Machine Jaregani Baloyales of Pian. So Chimaroali, Shima Piram Hopene, Mosoma Loyare Yat Kushide, Blind of Yargam and Hopper, Blind of Gongian in the Wombon of Chapi, you know. So, Elo Chinima, Mosoma Baloyas, Piat, Piat. So, Ilia Lare Kama. Pirale, Ludamu Papia Shop Ilumia. So, Payan Lugo, Pire Kama. Eri Mosoma Yatama, Tone in a Chola Palo, Longa, Monia Lemabebu, Si Lemabia. Tamina, Alla, we don't tell her, did it, Alla, so, Sata, Bio, Tomia Sangamu, Kambaba, Resure Kajama, Nodrua, Ima. Chimiyue, Sata Luyare, Chinu, Piarginga, Jensen Bide, and Abajan Leso, Pia Lu Champion, Pigan Chin Champion. Do
तू से लुप पी रे ऐने माँ ना मैं पी ना मुहे इलिया ने निचाई दे निया तो आ ना मैं चुई ना मुझी मोंगा ना तातो अच्छे दे ने हो ना तेरे ना चाबू बारे हला प्यालू मानो मुरो साउ मानो ती बारे तमे ना डीचे मारो सॉरी बालो तू प्योला ये प्यार किंगा ना नीलं खुने लोलो माँ पिये ना जा� ते अत्ता मां लो लो मां बेबी पे ते अत्ता मां नमी लखना ने ते उ प्यार किया मासा ठप्पा मां बेबी ते ठेगा सन्ना योंजी जे शिबो प्यार किया अलो शिरा बे वो प्यार का अत्ते अत्ता मां इमलो अत्ते अत्ता मां इमलो तगे लो अलो तगे तू गो आ कोरे लुए अत्ता रे मां प्यार किया मेरा लो सांबी रे प्यार पे रे यही चेकुए Piaga Musumao, Queen Bede, Ba Queen, Pecan Queen. Now tomorrow, Pecan Chiha, Queen Pit. Pecan Chiha, Dine, Halam, Beijing, Beijing, Hala, Pia Oma Suro, Lumuilang, Arua, Taya Ome, Narura Masabo, Sui, Niara Kamangaro, Lumuilla, Taya Ome, Lo Tin, Can you mess so, you know, Araga, Tin to a Queen Mahodo Pit. Dine, Pecan Yara, Queen Pit, Musuma to Pecan Layara, did do to a Chima, Queen Pit. Cuma lo ni, cuma lo tak tahu macam, pi kan cium, kau ye lo niya, pi ya macam hajau naik, ha dah kau ye belo cuma lo niya. Tuh tapi piya luri ko pi kan cium, hala piya macam patut ya, piya pi kain ni, ya ko pi cium, aku ye lo cuma lo kayu ya. Eh aku ye orang lo kau kau atau caya macam sura ya ko cuma lo kayu bolu le. Jadi aku ye sura kali, piya ni kan luda yang pi rapih. Eh aku ye ko di ni cuma lo. Akuin ye lo ni bi tung tak dek luar be, akuin ye yang luar. No, tajam musumau le piar ke, akuin ye bi de, erakaro piar luo bo bi de, bi kan kai ne. Piar le ayah musumai akuin ye pi de, ba akuin ye le, tung ni ne cawla balo sam, tu ema beroma sam tau ma piar bu akuin ye pi. So, eri akuin ye musumah, julai dek kama, bi lai dek kama, eri akuin ye mi ya tu tung piu dek kama, tu ya tetama. Tunggu ni cawla balo, tu mian tak dokah yang ni aje mah, tu dokah mian yang lopir. Tajam, cuma lo di musuma go, cuci apa je, bukan cuma tetamu le. Dini pika yang aw, masih bawa mama le. Tiap masih dah, zudam pika mah, payah pika ni, pika ni ni ama, tiap pika, kau jiming lah, tiap tu apa je. Kau jiming lah, yau lah macam kuih ya, tiap tu apa je. Tajam, cuma lo, no payah pika ni. Ya, payah kan? Biba lu pior hari ayah. Jangan salah mami aisyah. Mau somar, biba mer, hala. So, tiga luar ni le tu le payah kan? Bika ini apa je le? No, atu no sore ayah le si le. Atu mana sore ayah pior ha bida ayah le si le. Jangan malu. Payah kan? No, di ayah go. Mau somar ga tu tetamu cungla le biar tanau panai pihsi le so. Payah bika ini tu bila cian apa pihsi apa je. So, nama te agam yang ha. Mengapa dini payah kolongnya payah yang nama kami biu le? Tu ya serta kami biu, tu ya lana dewa kami biu, payah nama kami biu. Kami biu bima serta ini le, ala di serta ngah ini serta orang kalau kongji biba terus kau arin nasa tongsa biba lo tu matau. Payah yang nama kami biu biba tua me. Jono maro ba mualin cemam si busu le, atat ane tua le kama payah kian tu ko tu tak tare luri ko awmiya le kui bi le. Tu tak tare luri ko naya le kui mupiah bi le. Musa ma ya atat amale, dini payah kian bi kai ne tu ko tu ya atat am aku ye ne ne atong cahyo bi lai le kama tau ne ne cawla balo tua sa sa tau bi sum ne ing ing pi boyang tu tu payah kian aku ye bi la pi de. So, erago musuma, dek. Cuma lo tata malah, dini masih le cing balu yang le lo pior le kama. Dini pika mo yang tu kuah pika ne. Piar kini beni ama pika, beha ya malle, bedunga ulah pim le surat eh. Piar kini aku cing ma bedungu pika ni le. Surat erago cuma lo tibo lo rapi de. Tama ya semin zota song kanji le angin tikan ini sabiro. Prophet Miota I Maya Teyao Di Eli Shethano La Yue Kuro Chon Chama I Khimon Te Babi Kuro Chon Ni Thawra Phya Go Yo Te Ro Tu Phyati Go Kuro Ti Ro Mo Yi Yaku Ma Chwe Shin Ni Chama I Ta Niyao Go Chon Khan Zee Ching A La Babi Hu Chwe Cho Le Yi Prophet Miota Teyao Ye Mima Tu Mima Tu Aro Song Nwa Bi Song Nwa Ra Ka Ma Tu Song Nwa Bi Me Le A Chwe Chang He
Eri mema shuma tam ne yau ne chui chang ke le. So eri chui o masan ne ne kama chui shi ne tu tam ne yau ko chun lo bo yan tuai, chun kan bo yan tuai. No la tei no me so bio. Prophet ye mema ga bdu shi la bio le so ye. Eri she shi la bio ko ni tao ne la bio bia. Yo yo la me bio chui chor. No shem ni ro. Tua eri she shi yau le kama atakon o bio.ช่วยเจอเลยสิอัตตะกงอ่อพี่รอเปล่าเลยเนาะเอ้าเปล่าได้คําน่ะทีนี้อมุรสองนี่พญาตะเกตองปิ๊ดเลยโปรเฟทเยมิตาสุฤมิตาสุฤตัวซวยหมู่ฤหล่าตาเนี่ยก็ตะเหมจงคําหมดตัวล่ะเต็งเนาะมั้ยอจุยไม่สั่นไหนหรอกพญาตองปิ๊ดเลยโปรเฟทเลยอจุยฤสิบาเลยตะชู่ก็เปล่าเลยพญาพญามุรสองนี่อจุยไม่สิอ่ะอจุยสิพญาบงไม่ทินชา พญาไอ้อมุรสองเสร็จมะหุบมะหุบบ่าวอจุ้ยดิผิดตันยะได้กาลาสิบ่าเนาะอจุ้ยดิสิพี่แล้วไอ้อจุ้ยดิผิดตันยะได้กาลาเลยสิบ่าถ้าพญาทิกินผิดตันคายเนี่ยอย่าผิดไอ้อย่าบ่มามันกันสัวอัตตะศีลตัดได้ดูอ่ะไอ้อจุ้ยเนี่ยเวตะตะลงเนี่ยมาหมดดีแม้มอ่ะอจุ้ยเนี่ยเวตะตะลงทุกข์ไม่อยากตั้วบ่าไอ้อย่าเปตนาโหมันกันสัวผิดตันยะเนี่ยตุพญารู้โหตั้วเปล่าเลยไอ้ดิเชียวตั้วเปล่าเลยตะเนียอาภิเนาะดิเนี่ยพญาโหจม
ာထုတ်လိုက်ဒီလိုကြီးထားနာတာမဟုတ်ပါဘူးသူတို့လည်းမရှိတဲ့ချိန်ရှိပါတယ်နော်ရှိတဲ့ချိန်လည်းရှိတယ်ဆိုတော့မရှိတဲ့ချိန်နဲ့တော့ပြောရင်ကိုကပြောတာပဲဖတ်တင်တယ်ဘာမှဖြစ်လာမှာမဟုတ်အဲ့တော့အကူကြီးလူတွေကိုတော့တောင်းဖို့မဟုတ်ပဲနဲ့ကျွန်တော်တို့ကတကယ်ဖျားလူရှိမှသွားပြီးတော့နော်အဲ့ဒီ prophet ရဲ့မိမကတော့ပြောတယ်အီလိရှေအဖေအားရှိမှာပဲကျမတို့တောင်းမလို့ကျမတို့ရဲ့အကျိုးအတွက်ကျမတို့ရဲ့ပြဿနာအတွက်ကျမတို့မိသားစုပြဿနာအတွက်ဖះရှီကိုတွားပါနော်ဖះရှီကိုတွားပါဖះကိုအားကိုးပါကျမပြောပြချင်တယ်ဂျန်တဲ့အရာထက်ဖះကပိုတတ်နိုင်ပါလေဂျန်တဲ့အရာထက်ဖះပိုတတ်နိုင်ဟဲ့ကျမတို့ဖះကိုအားကိုးဖို့အတွက်ခွန်အားပေးချင်တယ်အဲ့တော့ဒီမှာအဲ့ဒီမုတ်ဆိုးမအီလိရှေရှီတွားတဲ့ကအီလိရှေအငယ်နှစ်မှာပြောလဲဆိုရင်အီလိရှေကလည်းတင့်အဖို့အဘယ်တို့ငါပြုရမည်နည်းတင့်အိမ်၌အဘယ်ဥစ္စာရှိသနည်းဟုမေးလေကိုတော်ကျွမအိမ်၌စီအိုးတလုံးမှတပါအဘယ်ဥစ္စာများမရှိပါဟုပြောဆိုတော့အီလိရှေကသွားတော့အိမ်ကြီးချင်းရှိသမျှတို့တွင်လက်တော်အိုးတို့ကိုငါယူတော့ညာစွာတို့အိုးတို့ကိုငါယူတော့ကိုအိမ်တို့ရောက်တော့ခါတားတို့ကိုခေါ်၍တကားကိုပိတ်ပြီးမှငါယူတော့အိုးများထဲတို့စီကိုအပြည့်လောင်း၍ထားလော့ဟုစီရင်သည့်အတိုင်းမျိုးသမီးဟာတွက်လို့ဖို့အတွက်အီလိရှေကစီရင်ဆိုတော့အဲ့လိုစီရင်မှုမှာကျမတို့ကြည့်တဲ့အခါမှာအီလိရှေကလေဟုတ်ပြီဟလာငါတပည့်တွေရှိမှာတထေးတွေအများကြီးရှိတယ်သူတို့ကိုပြောပေးမယ်သူတို့ကိုညင်နိုင်တော့ကိုညင်မှာပေါ့ဆိုတော့သူတို့ငါလည်းဆုတောင်းပေးမယ်ဘုရားသခင်မဆမှာပါအဲ့လောက်ပဲမပြောအီလိရှေကဘာပြောလဲဆိုဒီမှာရာစိတ်ဝင်စားဖို့ကောင်းတင့်မှာဘာရှိကလေးတဲ့အဲ့တော့တင်မှာဘာရှိလဲမိမလည်းပြောတယ်အဲ့တော့ကျမအိမ်၌ CO တလုံးမှတပါအဘယ်ဥစ္စာမှမရှိပါအဲ့တော့ CO တလုံးမှရှိတယ် O C ရှိတာပြောတာမဟုတ်ဘူးဆန်ရှိတာပြောတာမဟုတ်ပတ်စံလေးတစ်ချက်ရှိတာပြောတာမဟုတ် CO တလုံးမှရှိတော့ CO တလုံးမှတပါချားတော့အရာဘာမှမရှိတော့ဘာမှမရှိတော့ဆိုတော့အဲ့လိုအခြေအနေအဲ့တော့ကျမပြပြချင်တယ်အီလိရှေကလေဟုတ်ပြီတဲ့အဲ့ဒီ CO တလုံးရှိတယ်ဆိုရင်တဲ့သွားပါတဲ့အိမ်ကြီးချင်းရှိသမျှတို့တွင်လက်တော်အိုးတို့ကိုငားယူပါအိမ်ကြီးချင်းတွေမှာရှိတဲ့အားနေတဲ့အိုးတွေလက်တဲ့အိုးဆိုတာကအားနေတဲ့အိုးဘာမှတိတ်မတုံးရတဲ့တချို့အိမ်တွေကအိုးတွေအကုန်လုံးကိုငားပါတဲ့ညာစွာတော့အိုးတို့ကိုငားပါတဲ့အများကြီးငားပါကျမပြောပြချင်တယ်အိမ်ငားနေတာကားငားစီးတာတင်ငားရတဲ့အရာကိုအရင်မသိငယ်ပါနဲ့အားမငယ်ပါနဲ့เนาะဒီနေ့အဲ့ဒီအချိန်လေးကခဏပဲဖြစ်တယ်ဘုရားသခင်ကတင်အငားဘဝနဲ့လည်းဘုရားကနမိတ်လက္ခဏာပြုနိုင်တာဖြစ်တယ်ဒီမုတ်ဆိုးမကဘေးနာပဝင်းကျင်မှာအိုးတွေငားခိုင်းတယ်အီလိရှေကလေရောငါအိုးရှိတယ်ယူသွားမပြောဟုတ်မပေးဘူးငားပါတဲ့ဒါကြောင့်ငားတာကိုအားမငယ်ပါနဲ့เนาะဆိုတော့ကျမတို့အိမ်ငားရတယ်အရာအားလုံးငားပြီးတော့သုံးရတယ်
งาตองยะเลยงาหนีอะไรสุดแล้วอย่ากันเลยเมียวเล่นจะแม่ตัวอะไรชินีมาหอบผยานไม่ละขนาดลงไหนดีเลยที่มาที่เมียวตมีอ่ะงาบ้าสุดแล้วขามาตัวงาเลยอ่ะไปน้องมาหอบตัวงาเลยอ่ะงายงจีตุเรชิมาเตี้ยวตะลงมาไม่ไปปูนี่เลยค่ะเป้นี่เลยค่ะเป้านี่เลยค่ะเต้าบีเมเนี่ยบาเบ้พาริพิเศษพี่อ่อนเนี่ยตองมาลูกเอลิเชมมาพี่งาเลย แล้วเจ้าชิมาพี่แบบชิเนอังงาบัวเนี่ยหนีอะไรตัวเรื่องงาพี่อ่ะตัดตัดเสียงอะไรตัวเรื่องเอริงงาเลยชิเนมาพี่อะไรเนี่ยไม่เล็กขนาดพี่บ้าสิที่มามุสโซมาวงาอะไรบัวเดี๋ยวมาไปพี่อ่ะไม่เล็กขนาดพี่รับเช่นเออโมโซมาวมีเดอิริชาบาชิเลยโอตะลงเมชิแล้วติชมาชิอะไรโอตะลงลีเบพี่เพี้ยวัดเทลีเบพี่เพี้ยแต่พี่สิตะช่างลีเบพี่เพี้ย ประกันจะชัดลีเบพี่พี่อ้ามเงี้ยบ้านเนี่ยเอร่าเนี่ยพี่อาร์เก่งติ่งของกองจีบีโลยาพี่เนี่ยเต็มมาชีเรียบาลีโอเบพี่พี่เต็มตีบ้านเนี่ยเอร่าพี่อาร์ติ่งของปีธาพี่เนี่ยเอริยาอาพี่เบพี่อาร์ลงมาพี่เนี่ยฮาเลลูยาสุดท้ายของชั่วโมงเต็มมาชีเรียพี่อาร์ล่ะพนักสู้ลีเบพี่พี่บาลีเบพี่พี่อ้ามเงี้ยบ้านเนี่ยเอริยาเนี่ยพี่อาร์เก่งไม่เล็กขนาดพี่โลยาเต็มมาชีเรียโอลงมาเต็มตีบ้านเนี่ย เนาะพี่อาร์เก่งอ่ะติ่งโอ้ปีธาราพี่เด้แต่เจ้าเอริยาอาพี่ชั่วโมงเนาะที่มุสโซมาอุจิจามเป้แต่แกชั่วโมงชิมาชีเด้โอลิเบพี่ประกันลิเบพี่เบียยาเบพี่ชั่วโมงเท่านั้นอะคู่ที่เดียวเช่กูจีนี่เด้ตัวอาลงอ่ะที่มุสโซมาเท่าตาเลยโอ้ตลอดไม่ชีเด้บัวเราไม่พี่นะไอ้ที่ปูชีเด้ลูเรจิเป้แต่เจ้าเต็มมาชีเด้ยาตัวเท่าตาเนี่ยแต่เจ้าพี่อาร์เอจิสุโรทูเบชิมาอย่าง เนาะพี่อาร์เก่งอ่ะไอ้ติชมาชีเดฮาวเนียเบบีเต็ดเดียเบบีเปโลยามิโอเบบีเนาะส่วนที่เข้ามาเราฮัลลาดาที่อยู่พิเศษอเมริกาเมกใจดาเบบีอบซีเอริยาเบบีพี่อาร์เก่งติงโอ้นั่นไม่เล็กขนาดพี่มาพี่เด็กกองจีปีมาพี่เดลุยอมาจะเต็มมาชีเดียเอาตามโมทายอ่ะสู้เลยเบบีฮาวเลยเบบีแต่เอาพี่อาร์เก่งนั่นไม่เล็กขนาดลมเต้ เนาะที่ยาวตั้มโมทาวางาชิมาชีราเฮาเนี่ยสบเป็นฮัลโหลบ้ามันก็ตู้ชิมาชีราปูเก้าเนี่ยพี่อาร์เก่งเอาบาลูตู้ลงมาปีละเลยสุรามิโอมาพี่เอาไปเนี่ยชั่วโมงชิมาชีเรียยาวตั้มโมทายาวเอริยาอาบิพี่อาร์เก่งเต้นแต่ดามาลงมาพี่เด้แต่เจ้าเนาะงาเรียยาตัวเล็กเต้นซิมมาพี่บ้านเนี่ยพี่อาร์เก่งอาติงโอตันนี้ใจไปเบี้ยวมาพี่เด้เนาะที่มาโอเรียวงาใครเนี่ยคำว่างาอะไรงาพี่เราบาลูเลยสุตาเรียวคอพี่เราเนี่ยตะก้าวไปพี่เรา งาท่าเรือโอเรเทโอเรซีโอเรปีหลังวิทาโลสรุปไอ้ซีบูเทียซีเรียวหลังเทียเนาะซีเรียวซีโอเทียตู้เองเทียซีโอเทียซีเรียวหลังเทียเลยครับงาท่าเรือโอเรกงปีโรเลยฉันสารมาปะเนาะสรุปกงปีโรเลยสรุปถ้าจำมุลูฮะงาโรงาท่าเรือฮานเนโรงาโรกูไปฮานเนเปียโลโลมาบ่งาท่าเรือฮานเน โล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 มาเลยโลเต็มพี่ก็เอาพี่มาพี่อาร์เก่งอ่ะเอริงงาท่าเรือฮานเนี่ยเลยน้ำมันเล็กขนาดพี่โลยาร์พี่เด้เนาะตะคู่อ่ะปลาเลสวยพี่อาร์พี่โอไลพี่อาร์ลูกพี่โอไลที่จัจจ่าไลน่าโมเป็นลูรับพี่เอริงมุสโซมาก้าที่จัจจ่าไลน่าเลยงาสวยงาอะไรเลยเฮ้ยมึงงาเป็นไงตาอุ้มบีบาล่ะโอ้ตะลงลีเรามาตาอุ้มบีนายมึงละอิลิเชียนามเอจีที่อาวุธเสียพี่เนี่ยพี่อ่ะนามเอจีโปรเฟสพี่เนี่ยพี่อ่ะตาลีเรามาบีนายมึงละส
Eri Mosumaga, Narame Kama, Tu Ema, Siri, Miao Mia, Soro, Siri, Tu Yalare, Atri Sakuyare, Eriane Sepiro, Tubuama, Yeti Boyan to Aquin Yala, Pede, No Tutare, Chunghansiam Lorobu, No, Soro, See Ori Teo Silang Terabe, No Dima, Elisha Pure, Tario Cobio, Takao, Pigbima, No Dine. Then, low sound at Yama. Did he meet Tasu like Piaz Gao to one Nata Molura Pede? Not that me, Bibas Gao, Nata Boya, the Chuano Lanyo Bibu Lura Pede. No, Chuano net the sign to the Piaz Gan, Nata Dabo to a Chuano, no, Yusaibu, no, Yichida Piabare, throw the Mosoma, number the Piao to Pure, no, to a true case to Chonia, meet Tasu Getanago, Piao Pure Kama, Pialu Apie. Kailare yao, Mita Sula to the Wabedro Nakanjara Pied. No, Raja Mita Sula, Pierre Kinga, to it
စကားကိုနားထောင်မှုရတဲ့အလိုရှိတာဖြစ်တယ်အလိုနားထောင်တဲ့အခါမှာအကျွေးရနေလွတ်မြောက်တယ်ဒီနေ့လွတ်မြောက်ရလမ်းကိုဘုရားပြင်ထားပြီးသားအဲကျွန်တော်တို့တိတိကျကျနာခံလိုက်ဆောက်ဖို့ပဲလိုတာဖြစ်တယ်เนาะတိတိကျကျနာခံလိုက်ဆောက်ဖို့လိုတာဖြစ်တယ်အဲကြောင့်အဲ့လိုလုပ်မယ်ဆိုရင်အဲ့ဒီအမျိုးသမီးဟာအကျွေးဟလာသူ့သားတွေကြုံခံရမယ့်ဘဝအကျွေးထဲမှာပဲအသက်ဆုံးရှုံးရမယ့်ဘဝတည်းကနေလွတ်မြောက်ခြင်းခွင့်ရလာတာဖြစ်တယ်ဆိုတာเนาะပြောပြပြီးခြင်းနဲ့ဆိုတော့နောက်တယောက်ကဘာလို့လဲဆိုတော့အဲ့ဒီဓမ္မရာဆိုရင်စတုထဆောင်းမှာပဲခန်းကြီး၄အငယ်၉မှာပါတယ်အားလုံးသိပြီးသားအကြောင်းအရာဖြစ်တယ်အဲ့တော့အဲမိမတယောက်ဘာနော်သူကဘာလို့လဲဆိုတော့အဲ့ဒီမှာအငယ်၉ကနေစပြောကြည့်မယ်ဆိုရင်အီလိရှေကသူ့အိမ်ရှိကနေနေ့တိုင်းဖြစ်တဲ့အခါမှာဒီအီလိရှေကဖျားလို့ဖြစ်တယ်တန်ရှင်တော့သူဖြစ်တယ်ဒါကြောင့်မလို့ဒီနေ့တိုင်းသူ့အိမ်ရှိကနေဖြတ်သွားတယ်သူနဲ့လည်းဟလာခင်လာလည်းမဟုတ်အဲ့တော့ဒီဖျားလူကိုငါအိမ်မှာနေရပေးမယ်လို့ဆုံးဖြတ်တာဖြစ်တယ်ဝင်ရိုးအပေါ်မှာအခန်းငယ်တစ်ခုကိုလှုပ်ကြကုန်အံ့သူ့အဖို့ဂဒင်စပွဲခံကုန်မိခုံတို့ကိုထားကြကုန်အံ့တို့ဖြစ်၍သူဒီငါတို့ရှိရတော့ရောက်တော့အခါထိုခန်းထဲတော့ဝင်လိမ့်မည်ဟုမိမိခင်မွားဆို၏အဲ့တော့တနေ့တနေ့အီလိရှေဒီရောက်တဲ့ပြည့်ထိုခန်းထဲတော့ဝင်အိတ်သည်ဤဆိုတော့ဘာလို့လဲဆိုဒီအမျိုးသမီးကအရှိမသူနဲ့လည်းဘာမှတိတ်မပတ်သက်မဆိုင်နဲ့ဖျားလူတွားနေတာကိုတွေ့တဲ့အခါမှာသူကသူ့အိမ်ထဲမှာနေရပေးတယ်။ဝင်ရိုးမှာနော်အဲဝင်ရိုးဆိုတာတော့တိတိကျကျဘလိုမျိုးလဲတော့အရန်ကြီးတော့မသိပါနဲ့ဝင်ရိုးပေါ်မှာနော်အခန်းငယ်တစ်ခုကိုလုတ်ပြီးတော့တေးချာသူ့အဖို့ကဒင်းဇပွဲထိုင်ကုန်မိကုန်နော်အဲ့ဒါတွေအကုန်ထားပြီးတော့ပြည့်ပြည့်စုံစုံထားပြီးတော့နော်ဆိုတော့နေရပြင်ထားပေးတယ်ရှက်အဲ့လိုပြင်ထားပေးတဲ့အခါဖျားလူကိုသူ့အိမ်မှာနေရာပေးတယ်သူကเนาะကျမတို့လူတယောက်ကိုအိမ်မှာနေရာပေးဖို့ဆိုတော့မလွယ်ပါဘူးအများကြီးပြင်ဆင်ရသူလည်းဒီမှာအခန်းလေးဖွဲ့ရတယ်ငကိုအခန်းရှိတာမဟုတ်ဘူးလေเนาะကျမတို့ကအိမ်ဆောက်ပြီးဆိုရင်မိသားစုဘယ်နှယောက်ရှိလဲဘယ်လိုနေမလဲအဲ့ဒီပုံမှာပဲဆောက်ဟလာအာဟိုဧည့်သည်ခန်းကဧည့်သည်တွေဟလာအယောက်50လောက်လာရင်ဆိုပြီးဘယ်သူမှထည့်မတွက်ထားအောင်ဧည့်သည်ခန်းကသခန်းလောက်ပဲကျမတို့ကထားတတ်တယ်ဟိုတခါတလေကျမတို့ကအဲ့နီးရအခက်အခဲပြဿနာဖြစ်ဧည့်သည်ခန်းအောင်မထားပါဘူးကျမတို့နော်ဆိုတော့အဲ့လိုမျိုးတွေကျမတို့ရှိတတ်တယ်လူတယောက်ကိုအိမ်မှာနေရပေးတယ်ဆိုတာမလွယ်ပါဘူးအများကြီးပြင်ဆင်ရတယ်နော်တန့်ရှင်းရေးတွေလုပ်ရတယ်သူလာလာမလာလာသူနေချင်အောင်လုပ်ရတယ်ဟုတ်လားဆိုတော့အာတချို့ကကျတော့လေဟာသမင်းစားသွားပါအောင်လို့ပြောပေမဲ့သမင်းမချက်ထားအောင်နော်သမင်းတော့စားသွားစီချင်တယ်ဒါပေမဲ့ပြင်တော့မပြင်ဆင်တော့ဆိုရင်တော့အတင်ဘယ်တော့မှကျွေးလိုက်နိုင်မှာမဟုတ်ပါဘူးဆိုတော့အဲ့လိုမျိုးပဲဒီမှာ तू ကဖျားလူကို तू ကနေပါငါတို့ရှိမှဝင်နေပါအိတ်ပါတဲပါ तू ကနေရပြင်ပေးတယ်အဲ့လိုနေရပြင်ပေးတဲ့ကဖျားလူကိုနေရပေးတဲ့အခါမှာသူ့အိမ်မှာနေရပေးတဲ့အခါမှာသူ့မှာဘာဖြစ်လာလဲဆိုတာသမီးမရှိတဲ့အတွက်ကြောင့်တာသမီးရလာ तू မတောင်းမှုအီလိရှေပေးတယ်နော်ဒီမျိုးသမီးငါတို့ကိုအဲ့ဝတ်ကြည်တယ်ငါတို့ဘာလို့ပေးရမလဲသူ့တပည့်ကိုပေးတယ်သူ့တပည့်ကပြောဒီမျိုးသမီးရှိမှတာမရှိတာသမီးမရှိအဲ့လိုပြောပေးတယ်အမျိုးသမီးကမတောင်းပါဘူးနေရလေးပဲပေးတာဆိုတော့အီလိရှာသူ့တားပေးတယ်အဲ့ဒီတားကလည်းတရက်မှာနော်ရုပ်တရက်ကြီးဆုံးသွားတယ်အဲ့အဲ့ဒီအီလိရှဲကိုပေးထားတဲ့အခန်းထဲမှာပဲအီလိရှဲကအဲ့ဒီတားကိုအသက်ရှင်ဖို့ပြန်ဆုတောင်းပေးခဲ့တယ်နော်ဆိုတော့နမိတ်လက္ခဏာသူ့အိမ်မှာအများကြီးဖြစ်လာဆိုတော့အဲ့လိုပဲအဲ့ဒါဒီမကသေးဘူးအဲ့ဒီမျိုးသမီးကအဲ့ဒီနေရာမှာအစာငတ်မှုခေါင်းပါမှုဖြစ်တဲ့အခါမှာတော့တခြားနေရာကိုပြောင်းသွားတယ်သူ့အိမ်နေပါတယ်အားလုံးရှုံးသွားတယ်သူ့အိမ်နေထားခဲ့ရတယ်ပြန်လာတဲ့အခါမှာသူ့သားကိုအီလိရှဲကတေယာကနေပြန်ရှင်လာပါတယ်ဆိုတဲ့ဟာကိုနော်အဲ့ဒီမှာရှိတဲ့ဘီရင်ကိုပြောပြနေတဲ့အချိန်အဲ့ဒီအမျိုးသမီးကလည်းအဲ့ဒီမျိုးပြန်လာပြီးတော့အဲ့ဒီသူ့အိမ်ကိုပြန်တောင်းတဲ့ခါမှာအဲ့ဒါကြောင့်ပဲပြန်ရသွားတယ်။နမိတ်လက္ခဏာမပြီးတော့ဖျားလူကိုနေရာပေးနိုင်တဲ့အချိန်လေးမှာသူကနေရာပေးခဲ့တယ်။သူလည်းအဲ့ဒီကနေအစာငတ်မှုခေါင်းပါမှုကြောင့်တခြားနေရာပြောင်းသွားတာရရှိတယ်သူ့အိမ်ဆုံးရှုံးလိုက်ရတာရှိတယ်။ဒါပေမဲ့အရာအလုံးဟာအရင်တော့ကဖျားလူကိုနေရပေးထားတဲ့သူကြောင့်အားလုံးကစက်တိုက်သူ့ဘဝမှာနမိတ်လက္ခဏာခံစားရတာကိုတွေ့ရတယ်။အဲ့ဒီအမျိုးသမီး။နော်ဆိုတော့ဒါကြောင့်အဲ့ဒီအမျိုးသမီးအသက်တာမှာဒီနေ့ဖယားကိုနေရပေးတယ်ကိုယ့်အိမ်မှာနေရပြင်ဆင်ပြီးနေရပေးတယ်။ကျမပြောပြချင်တယ်ဧည့်သည်တော်မှာကျမတို့ကဧည့်သည်ကိုကိုယ့်အိမ်မှာတဲစီချင်တယ်ဆိုတေချာပြင်ဆင်ပြီးနေရပေးရတာဖြစ်တယ်။ဖယားကိုကျမတို့အိမ်မှာနေရပေးမယ်ဆိုရင်လည်းကျမတို့အသက်တာထဲမှာကြည်မာတဲ့နမိတ်လက္ခဏာတွေဖြစ်လာမှာဖြစ်တယ်။ဘုရားတခင်ကတင့်ရဲ့အတ္တမှာလိုအပ်တဲ့အရာတွေလုံးစုံဘုရားတခင်လှုပ်ဆောင်ပေးလာမှာဖြစ်တယ်။တော့သူ့ရဲ့တကိုးတော်ဖြစ်ပွားစေမှာဖြစ်တယ်။အဓိကကျမတို့နေရာပေးဖို့လို့
chimaro tatama niya bi yoyo pi lo mya pyin sin ya me ae de o ko ei ma tae si chin ae de tae chin ne aya myo chimaro wa pyin sin pi ya de lo be chi myet de hala phaya tago chi de phaya myet myet de phaya ko chimaro wa niya pi bo so yin chimaro atatta le ma chimaro pyin sin mo lo de pyin sin mo lo de di dai ni chin de lo ni lo lo mya phaya o niya pi ba de corona ni ba so byo di dai niya pi lo mya ပြင်ဆင်ရတယ်လက်တွေ့ပြင်ဆင်ရတယ်အဲ့တော့ဒီမှာကျမ်းစာတစ်ပိုက်ကိုကျွန်မဖတ်ပေးခြင်းတယ်ဟောရှေကိုကျွန်တော်ကြည်စေခြင်းတယ်လေးအငယ်7မှာဗောနော်ဒီအငယ်7မှာအเจ้าမူကားတဲ့စိတ်နှလုံးကိုရစ်မှုစေတတ်တော်ကာမဂုဏ်၌မွေးလျောခြင်းသဘီရင်နေတည်ရည်တည်ရဲ့ကိုတောက်ခြင်း၌မိဝဲတော့ကြောင့်ထာဝရဘုရားကိုစွန့်ပစ်ကြတင့် အတ္တတာထဲမှာတင်ကတင့်ခန္ဓာကိုယ်တင့်ရဲ့ခန္ဓာစိတ်ဝိညာဉ်ထဲမှာဘုရားအောင်နေရာပေးခြင်းလဲဆိုရင်ကျွန်တော်ကဘာလို့လို့မရအောင်လဲဆိုစိတ်နှလုံးကိုရစ်မှုစေတတ်တော်ကာမဂုဏ်၌မွေ့လျောခြင်းစိတ်နှလုံးကိုခန္ဓာကိုယ်ကိုရစ်မှုစေတဲ့ကာမဂုဏ်၌ပျော်မွေ့ခြင်းဆိုတော့ဒီကာမဂုဏ်ဆိုတာအားလုံးသိတယ်လောကီစိတ်ပျော်အောင် ကျမတို့ကနော်ဒီမှာပြောတယ်စိတ်နှလုံးကိုရစ်မှုကျမတို့ကစိတ်နှလုံးပျော်အောင်စိတ်နှလုံးကျမတို့ကလေစိတ်ပျော်အောင်လုပ်လိုက်တာစိတ်ပျော်အောင်စားလိုက်တာစိတ်ပျော်အောင်တောက်လိုက်တာဆိုတာမျိုးရှိတယ်အဲ့ဒီတင့်စိတ်ချင်တတ်ဖို့အတွက်တင့်လုံနေတဲ့ခန္ဓာစိတ်ဝိညာဉ်ထဲမှာဘုရားဘလို့မှမလာနိုင်ဘူးဖြစ်နောက်ဆုံးမှပြောထားတယ်ထာဝရဘုရားကိုစွန့်ပစ်ကြတင့်စိတ်ပျော်ဖို့အတွက်ပဲတင့်စိတ်
so Piago, some pit that upset. No, Dima Pure Hare Sabi in it, tea ye tea ago, touching and me way doja. Tea ye tea ye tea, touching my thin me way in it, thin tema, below my pia lamanina and pit. Hello, me way doja on a tower up yaw, some pitcher. Thin cana go thin, hello, lonely to you, thin sick pure out thin, lonely to you. Then tea ye tea ye tea, tau biro, hala, attention it to you, thin a pia, some pitted to pit. Piang, I soon get a guam child while looking yours yam low. Then sick jive at the intention, eh? Number ten, then sick jive the intention, eh? Then sick pure boat to it, then look there. Number ten, subi in it, tea ye tea ye de without sare. So ye, Taurap yaw ten, soon be beat up yet. So, Nakuwe she there, Piang near being beam a being soon be at the edit Nakuwe she, a lay a lamb she. No, yes or no, where she. So, Dima, that's out there. Can I say, winning my piao balloon near Pianas or Pinsiam? Then sit jack at the shallow mea. Then sit jack at the machine, eh? Dinny, paya, a lure, paya, a lune, and ye did at the shamezoin. Then at the darama. Payaga, labio, nima pit. And I got then the darama piao near beaching pit. See, boy, you ma, then sit jack malo, paya, a lure, dine the loan. Pia look kind at the lome so in Pia get any name and lane up yet. Then sit jack them no mitasu whom low Pia a lure of peace or motin, look there so in Pia mitasu whatin, ne up so so mare, then don't then so in any mitasu my Pia lane up yet. That's out tomorrow dine. Never did then sit jack the yakatin lonely to any penia mamma piamala up yet. Piagim near Bilomia, Piagim la, Babuzo, they are allo lochia, Pia, some pitch and pit. Just a little bit pure. No, Hoshi, Kanji, Lee, and Setiko, Pachi, a time a pure heart. Then out, Choro, some pit, Jay, Ga, Piago, some pitching the chat yarim ho, then sit down a matte, Tashin Jem Jede, then sit down yaka, they see why it, then sit down low, they pay yams, or then sit down low, Saga, then sit down pure, so Piapio kind of a pure banner, and la. ตัวเมียสิกซูอ่อนลงสิกซูไล่เด้ฮล่ะตัวเมียบลูลงบลูคันซ้าไล่เด้สรว่าเมียบ่ไปยาดีนี่บ่ผิดสิฉันเลยสรเอี่ยวติงยูไม่ใส่ผู้สนเนาะพยาติสมเป็ดดาผิดพยาติสมเป็ดเนาะติงบลาวขอๆพยาติเกมาจ้าผิดเนาะพะลาวไปพยาวเนาะเปียวๆติงโกไรพยาติสมเป็ดดาผิดได้ตัวจองพยาติสิโอยောက်ลามาหมอผิดเด้อะจองพยาติหนีอ่ะปี้บ่จมารุ
อัตตตามาเปลี่ยนเส้นนั้นตัวนี้พยายามเนี่ยไปพยายามที่จะเต้นอัตตตามาเต้นองค์น้องเนี่ยมันจะสีผู้เนี่ยเมื่อสีเนี่ยมันเปลี่ยนผู้เนี่ยมูเรียวผิวไปเหม่หรือจะสารมาเปลี่ยวอะไรเนาะเต้นมาเศร้าไปเนี่ยก้าวน้องอย่างเนี่ยปีเนี่ยเอ็นเนี่ยไปเหม่ฮัลโหลตัวจะสารมาเนี่ยเปลี่ยวท่าเลยสรุปเปลี่ยนชนะกับพาเลยพยายามกูเนี่ยพยายามชั่วโมงอัตตตามาชั่วโมงเวลาขนาดเส้นวิญญาณมาพยายามเนี่ยไปยัง เต้อาเปียร์กันโลโลลามาเพียร์เต้อาเปียร์พยาร์กันบงทิชามาลูเจเนสุนพยาวเนียเปียร์ปลูเนียเปียร์พยาโกเซจัยเต็มเชมเอพยาอัตเตชิงไคเนปงซาพยาโกโดนัทพับพี่เบมเอลงไปคุยอายาอาลูชีเบมเอเลยพยากาตีขันสุนตีขันยังพยากาหนึ่งชาบาลูพยาหนึ่งชายังโนสโรเอริอัตตันเต้อัตเตชิมเอสุนพยาดเคเต้อัตตาดามาลาบิโอจิงวดเต้อัตตาพิลา พยาวเนียปีเรตตาพิลาพยาวเนียเปเรตตาโมเบเนพยาวเนียปีเรตตาตามิวชมารุตัชยาเปลี่ยนเสียงชมารุเนาะพยาชมารุตตาตานมันเนียยาบุตรเปลี่ยนเสียงกูสิใจเต็มเชนอ่ะตีเยตีเยชมารุมลบดูสิยังมลบสรุปอารมณ์มิวเปลี่ยนเสียงเนาะสรุปอะไรส่วนพยาคิงฮะพยาคิงอุตยานเนียปีรับเชเดอารมณ์เนียปีพยาคิงตีเนียวูยาวลายพยาคิงจีสวามุกิวมาเพ็ด เนาะสรุปเอริยาโกชัวร์จันทร์สามพิชัวร์มีนตุยาลาพิเดแล้วชัวร์พิอาร์เกียวเนียปีเชงชัวร์ที่ชาติโบโลเรพิอาร์เกียวเนียปีทำเป็นส่วนเต็มบัวมาพิอาร์เกงอ่ะอ่ะโอเป็นน้ำมันเล็กนะพิวลามาพิเดสรุปชัวร์จงยาเรเคเคเจตนากาบาริจงวามเลยชัวร์มันตีบุพิเดชัวร์ตัดตาเรามาพิอาร์เนียปีทาร์เรตัวร์ จงลาเรียอารมณ์พิยานิลันชีเรตัวจำมรุเสมาเปียบุวามเนบุทีนี้พิยานเนตัววามยาวเดตัวพิเดเนาะสรุปอะไรเปียบเช่นเนี่ยนั่งซงคู่เนี่ยเนี่ยจังหวะเปียบเช่นนะยี่สิบจีละจำพิเดยี่สิบจีละอารมณ์จังหวะตีเดขันยี่ตงสักคนเนี่ยมาบาร์เรอายุเรโกเนาะสรุปอายุเรโกโปรเฟสพิวใครเนี่ยอัตตาเนี่ยพี่บีบูชีพิเดตัวเรอเอริตุยเช่าเรอายุเรีย ฮัลโหลเลยอายุอัตเนียเขาอายุอัตเนียชีเราอายุอัตลู่อายุหรือเปลี่ยนในใจมายี่สิบจีลาพี่อะไรกันอ่ะโปรเฟสพิวใครเนี่ยอะไรข้ามาพิวไล่ได้ข้ามาพี่ตัวเลสุยเนาะอันเงี้ยจะเสมาขันที่ตรงสักคนเนี่ยอันเงี้ยจะเสมาอันนี้ไอ้ชิมาพัดเอาพี่ได้อันเงี้ยจะเสมามาถ้าเราไม่ได้ได้งานที่โปรเฟสพิวเลยดีตัวเราเท่าเราเว้นเด็กตัวเราดีอัตเชียนเว้ยอันเราไม่ได้บูชีพี่เลยไม่ได้นิจัยสรุป ยี่สิบจีแล้วยังอุ้งส่งพี่อ่ะเปล่าลูกใครเลยส่วนเอริอายุเจ้าดีเนี่ยพี่นี่แหละใจเนี่ยตัวพี่โปรเฟสพิวใครเนี่ยข้ามาพี่เอาทุกใครนะโปรเฟสพิวเลยส่วนนกันนี่พี่เอาทุกใครเนี่ยข้ามาเอริอายุเรียลีมีเรื่องจะมีชีโร่ตุยเช่าเดียวอายุลูกพี่เลยคนอ่ะพี่เอาตัวไปฮัลโหลเลยอายุอ่ะตเนียอายุทุกคนเนี่ยทุกเซตนี่ละมั้งฮะตัวโปรเฟสพิวไล่มาทุกคนเนี่ยทุกเซตจ้ะเนาะอารมณ์เซตบีอายุเอริอายุเรียลีเซตบีอ่ะจอยตัดลาเลย
ဖက်ပြန်ပြူတော့ဘုရားလေးကိုလာစီပြီးတော့လေးတွေကိုသူတို့အထဲကိုတွင်းလိုက်တဲ့ခါမှာအသက်ရှင်တဲ့ဘိုးချီတွေဖြစ်သွားတယ်ဆိုတော့အဲ့ဒီခါမှာအငယ်7မှာဘုရားကဆက်ပြောတယ်7ဆက်နဲ့မှာထာဝရဘုရားကလည်းအချင်းလူသားဤအယိုးတို့သည်ဤတေလအမျိုးအပေါင်းဖြစ်ကြ၏ငါတို့အယိုးများသည်တွေးချောက်ကြ၏မျောလင့်စရာမရှိငါတို့သည်ဆုံးရှုံးကြပြီဟုသူတို့ဆိုတတ်ကြ၏တို့ဖြစ်၍ပရောဖက်ပြုလင်အရှင်ထာဝရဘုရားရဲ့အမိန့်တော်ကိုသူတို့ကဆင့်ဆိုရမည်မှာအချင်းငါဤလူတို့တင်တို့တင်ချိုင်းသွင်းများကိုငါဖွင့်၏တင်တို့ကိုထုတ်ပြီးလင်ဤတေလပြီတို့ပို့ဆောင်၏ဒါကဘာကိုပြောချင်လဲဆိုရင်ဒီအယိုးတွေလိုပဲတဲ့ဘုရားကရေစကြည်လာကိုပြောဣတိလလူတွေဖြစ်တယ်တဲ့ဣတိလလူတွေကအခုတခြားတိုင်းပြည်တွေမှာရောက်အဲ့တော့ဘာဖြစ်လဲဆိုရင်တဲ့သူတို့တွေဟာတဲ့ငါတို့ရိုးများတွေးချောက်ကြတယ်မျောလင့်စရာမရှိဘူးငါတို့ဟာဆုံးရှုံးတယ်ငါတို့မှာဘာမှမျောလင့်ချက်မရှိတော့ငါတို့ကဆုံးရှုံးတယ်သူများနိုင်ငံမှာငါတို့ကြုံခံရတယ်ငါတို့ဘဝဟာအဲ့လိုဖြစ်နေဒါကြောင့်ဣတိလလူတွေရဲ့ဘဝကအဲ့လိုဘဝမျိုးဖြစ်တယ်တဲ့ဒါပေမဲ့တဲ့ပရောဖက်ပြုတ်လိုက်ပါတဲ့သူတို့ပြောလိုက်ပါယေဇကြည်လကဘလို့အခြေအနေလဲမပြောဘုရားကအဲ့ဒီမကောင်းတဲ့အခြေအနေကိုပြောထုတ်ခိုင်းတယ်နော်ဣတိလလူမျိုးတွေဆုံးရှုံးနေတဲ့အချိန်မျောလင့်စရာမရှိတဲ့ခါမှာအဲ့ဒီအယိုးကြောက်တွေကိုလုတ်တလို့မျိုးပဲဣတိလလူတွေကိုပြောပါတဲ့ပြောလိုက်ရင်တဲ့
ตรุโกติ้งจ้ายตื้นแต่กะทุบพี่รอเด้ติ้งจ้ายโหพ่นพี่รอตรุโกทุบพี่รออี้ดีลาปิโกปู่ส่องไปมั้ยตะชาต้ายปีมาทุกข์ยောက်นี่แต่บวชกันนี่พญาก็ทุบพี่รอตรุโกอี้ดีลาต้ายปิโกปู่ส่องไปมั้ยเด้โปรเฟตปิบะแต่จ้ะพญาทิเคเปียวไข้เนี่ยอย่าฤทธิ์ดีจ้าสาตะคู่ลงมาโปรเฟตเนี่ยก็เลยอย่างปี่ส่งโลโปรเฟตปิรามะโหตรุเปียวทุบได้อย่างเนี่ยตรุหาบรอมะ ได้ไอ้ชูไม่จ๋าตรุอ่ะเบร้อมสุเนาะสั่นจิ๋มแม้ผิดๆนี่ตัดเนาะฮะคาได้อเมรันตรุก็ฮล่ะโหบ่รู้ပြောมั้ยฉันตาได้หลูฤเล่ไม่เข้าอานาชื่อได้หลูฤเล่ไม่เข้าだแม้พญาเปียวไข้น่ะเปียวได้คามาตรุอ่ะอเมรันสั่นจิ๋มแม้ผิดๆนี่ตัดหลูฤอเมรันแก้เยพญาเปียวไข้เนี่ยอย่าเปียวทุบไล่ได้คามาหลูฤแก้เยเสียผิดอเมรันโปรเฟตดิอ่ะเนาะอเมรันตรุ จုံญาบัวตรุอ่ะปี่ส่งลุ้นลุ้นฮล่ะเฮ้พญาทิเคมินุโกเกเมฉันตาไปเมนอลุเปียวได้คามาตรุโกเรนทุกข์ยောက်นี่เอ้ยเปียวได้โปรเฟตโกเรนทุกข์ยောက်นี่แหละกะล่ะเอ้อหลุမျိုးผิดตัดเดโปรเฟตตลอดๆเมี้ยๆเอาฉิไล่บ่เนาะเฮ้นี่โนอีเดล่าต้ายปิโอมินุโกเกเมอะทุติเปหอฉีโซปูซูราบ่พญาก็ตู้โหอีดียิโปรเฮ็ดผิดไปแม้แหละบิดสาอยู่ค้านแหละเอ้อบ่าปုံซอมแล้ซอยิงอีเดล่าหลูฤโกปုံซอมอะไอ้ตรงอ่ะล่ะ เนาะตุโกไรปิสสามายูบีกะเลดิมวยเดเอริปิสสามาตัวเผ็ดทั่วปี้ตัวละเปลี่ยนตัวยวยะไล่นะโอ้ชุบชักกูขัดเนี่ยตุโกไรだแม่ลิตุโกพยาก็โปรเฟตปิกไคเนี่ยอีเตลาหลูดิเมนูเอลอผิดนี่เดพยาเนี่ยเมนูเนี่ยแหละเอลอผิดนี่เดเมนูพยาก็เอลอเวตั้วยวยขอเนี่ยแหละสรุปเปียวป่ะเนี่ยตัวน้ําแหละนี่ชอบเปียวเนี่ยแหละเมนูบัวก็จี้โอเนบาเปิรุยีโปรเฮ็ดผิดปิรุเอลอเม้งมาမျိုးอยู่แหละตุอเมราแก้เยเสียชื่อเลยจันเนี่ยโปรเฟตด
prophet ဆိုတာပြည့်စုံလို့ဘုရားက prophet ပြုခိုင်းတာမဟုတ်ဘူး prophet ဆိုတာဘုရားပြောခိုင်းတဲ့ဘယ်အရာမျိုးမဆိုဘလို့ခြင်းနေမျိုးမဆိုပြောထုတ်ရတဲ့သူဖြစ်တယ်ဒါကြောင့်ကျွန်မပြောပြခြင်းနဲ့တင်ကိုယ်တိုင်ပြည့်စုံခြင်းမပြည့်စုံမဲ့တင်ကိုယ်တိုင်ဘုရားအခုကောင်းချီးပေးမယ်လို့ပြောတဲ့စကားနဲ့တင်ကိုယ်တိုင်ညီခြင်းမညီမယ်ဒါပေမဲ့ဘုရားပြောခိုင်းပြောပါဘုရားတခင်တာဝန်ယူတာဖြစ်တယ်ဘုရားတခင်မပြောခိုင်းမနဲ့တော့မပြောပါနဲ့ဘုရားတခင်တာဝန်မယူဘူးဒါကျွန်မတို့ဒီနေ့ဘုရားတခင်ပြောခိုင်းတဲ့အရာကိုကျွန်မတို့ဘလို့ချင်းနေမှာပဲဖြစ်တယ်မကြောက်ပါနဲ့တင်းနဲ့ဆန့်ကျင်ဘက်ပဲဖြစ်နေပါစေပြောဖို့လို့ကျမတို့လည်းပြောဖို့လို့လေဒီဘုရားတခင်ပြောခိုင်းတဲ့အခါမှာဘုရားတခင်အမြဲတမ်းနောင်တရဖို့ဘုရားကိုအားကိုးဖို့အမြဲတမ်းပြောခိုင်းတာဖြစ်တယ်ဒီကျမတို့လည်းဒီနေ့ဘုရားကိုအားကိုးမယ်ဆိုရင်တော့ဘုရားကောင်းချီးပေးမယ့်အရာတွေဘုရားကပြောခိုင်းတာဖြစ်တယ်ဒီမှာလည်းဤဒေလလူတွေကျွန်ခံနေရဲ့ဘဝမှာဘုရားပို့ဆောင်မယ်နော်နော်ဘုရားတခင်ကတကယ်အမှုပြုမယ်နော်ပြောခိုင်းတာဖြစ်တယ်ဖျားရကံတင်းတို့ထုတ်ဆောင်မယ်နော်အဲ့လိုပြောခိုင်းတဲ့အခါမှာရေစကြေရတော့လွတ်မြောက်ပြီလားမလွတ်မြောက်ပါဘူး तू လည်းအဲ့ဒီဘဝပါပဲဒါပေမဲ့ तू လွတ်မြောက်တာမလွတ်မြောက်တာနဲ့မဆိုင်ဘူးဖျားရခင်ပြောခိုင်းလားမပြောလားခိုင်းတာနဲ့ပဲဆိုင်ဖျားရခင်ပြောခိုင်းတာကို तू ပြောတဲ့အခါမှာနော်ဆိုတော့ prophet ကိုကြည်ဖို့မဟုတ်ဖျားစကားကိုကြည်ဖို့ဖြစ်ကျမတို့လည်းကိုယ့်ကိုကိုကြည်ဖို့မဟုတ်ဖျားပြောခိုင်းတာကိုပြောထွက်ဖို့လိုတယ်အဲ့လိုပြောခိုင်းတာကိုပြောထုတ်တဲ့အခါမှာဖျားကအဲ့ဒီတိုင်းပြုပေးတဲ့ဖျားဖြစ်နော်ဒါကြောင့်မလို့ဒီနေ့အယိုးကြောက်တွေဘုရားပြောခိုင်းတာပြောတဲ့အခါမှာအယိုးကြောက်တွေကအသက်ရှင်နေဘူချေဖြစ်လာသလိုပဲเนาะဒီနေ့ဘုရားပြောခိုင်းတဲ့အရာကိုအဲเนาะပြောတဲ့အခါမှာရေစကြေလောက်ဘုရားတခင်ကတင်ပေးတယ်ခြေနေနဲ့မဆိုင်ဒီနေ့ဘုရားပြောခိုင်းတာကိုတင်ပြောမယ်ဆိုရင်ဘုရားတခင်တာဝန်ယူတယ်ဘုရားတခင်လှုပ်ဆောင်ပေးမှာဖြစ်တယ်ကြောင့်တင့်ရဲ့ကြုံလာရတဲ့အသက်တာမှာအရာအယောက်လုံးကိုကြည့်ပြီးတော့မျောလင့်စရာမရှိဘူး၆တွေးနေတာပဲဘာမှမရှိဘူးဆိုပြီးတော့မြင်ရတဲ့အရာကိုဆုံးဖြတ်ဖို့မဟုတ်ဘူးဖះပြောခိုင်းတဲ့အရာကိုပြောဖို့ဖြစ်တယ်မြင်ရတဲ့အရာကိုပြောဖို့မဟုတ်ဘူးဖះပြောခိုင်းတာကိုပြောဖို့ဖြစ်တယ်ဒါကြောင့်တင်မြင်ရတဲ့အရာဟာ၆တွေးလိုက်တာနော်ဟာစိတ်ပျက်စရာကြီးနော်ဟာဘာမျောလင့်ကြမှာမရှိဘူးနော်ဟာဘာမှဖြစ်လာမှာမဟုတ်နော်ဆိုပြီးတော့မြင်ရတဲ့အရာကိုပြောဖို့မဟုတ်ဘူးဒီဖះပြောခိုင်းတာကိုပြောဖို့ဖြစ်တယ်ဒါကြောင့်ဒီလိုအခြေအနေမှာတင်ဟာဘလို့ပြောရမလဲဖះပြောခိုင်းတာကိုပြောဖို့ဖြစ်ပါတယ်ဖះပြောခိုင်းတာကိုပြောတတ်တဲ့သူတွေဖြစ်ပါစေเนาะဆိုတော့ဒါကြောင့်ကျမတို့အတ္တတာမှာကျမတို့ကြုံရတဲ့အရာခတ်သိမ်းကိုကျမတို့ကအမြင်အတိုင်းပြောဖို့မဟုတ်ဘူးဖះပြောခိုင်းတာကိုပြောဖို့ဖြစ်ပါတယ်เนาะဖះပြောခိုင်းတာကိုပြောဖို့ဖြစ်တယ်เนาะဆိုတော့ဖះရဲ့အမြင်ကဘယ်တော့မှလူအမြင်နဲ့မတူလူတွေကပြောတယ်လာဇရုတည်သွားပြီယေရှုကပြောတယ်မဟုတ်လာဇရုအိတ်နေတာတဲ့သွားနိုးရအောင်တဲ့နော်လူအခြေအနေနဲ့ဆန့်ကျင်ဘက်ပဲယေရှုကရေပေါ်လမ်းလျှောက်နေတဲ့အချိန်မှာပေတရုကပြောတယ်ကိုရောကျွန်တော်လာခဲ့မယ်နော်ယေရှုကပြောလာခဲ့ဘုရားစကားအဲ့တော့ तू ကရေထဲကိုထွက်ပြီးလမ်းလျှောက်တဲ့လေထဲကထွက်ပြီးတော့ရေပေါ်လမ်းလျှောက်တဲ့အခါမှာလမ်းလျှောက်လို့ရ
เอ้ยเยชูอ่ะไม่จี้တော့ပဲဘေးပဝင်းကျင်လိုင်းထန်နေတာမောင်မဲနေတာဟာလားဟာလားလိုင်းနေထနေတာကိုကြီးတော့နှစ်မြုပ်သွားတယ်အဲ့လိုနှစ်တော့ကဘသူပဲပြန်ကဲလဲယေရှုပဲသူ့ပြန်ကဲတာပဲဆိုတော့ပြောပြချင်တာကဒီနေ့ပဝင်းကျင်အခြေအနေကိုတင်ဂယုဆိုင်ဖို့မဟုတ်ဘူးပဝင်းကျင်အခြေအနေတိုင်းတင်ပြောပြီးတော့အဲ့ဒီတိုင်းစိတ်သက်ကြဖို့မဟုတ်ပဲဖျားပြောခိုင်းတာကိုတင်ပြောဖို့လို့နေအဲ့လိရှ
က်ဖက်နေ့ဒီလိုအချိန်မှာအစာတောက်တွေနော်အတကုံပေါများမယ်ပြောတယ်သူရောရှိလို့လားသူလည်းပိတ်မိတဲ့အထဲမှာပါတာပဲလေဒါပေမဲ့သူပြောထုတ်တယ်အဲ့လိုဖြစ်မယ်လို့ပြောထုတ်တဲ့အခါမှာတကယ်ပဲအဲ့လိုဖြစ်တယ်မယုံနဲ့အမတ်ကတော့လူတွေနင်းပြီးတိတ်သွားတယ်အရာကျမတို့မြင်တွေ့ရတယ်နော်အဲ့လိုပဲကျမတို့ဒီနေ့ဖျားကျမတို့ကိုဘာပြောခိုင်းလဲတင်ပေထဲမှာရှိနေလဲရင်မကြီးပြဿနာထဲမှာလားအကျွေးထဲမှာလားဘလို့အရာထဲမှာလဲရင်မကြီးဖျားပြောခိုင်းတဲ့အရာကိုပြောလိုက်ပါဖျားပြောခိုင်းတဲ့အရာပဲပြောဖို့အရေးကြီးတယ်เนาะဆိုတော့အဲ့ဒါကဒီနေ့နမိတ်လက္ခဏာဖြစ်လာတာဖြစ်တယ်ဒါကြောင့်ကျမတို့ဖျားနဲ့ကျမတို့ဘလို့အချိန်မှာဖျားတကင်ကျမတို့ဘလို့တွားခိုင်းနေဆိုတဲ့အရာကိုကျမတို့သဘောပေါက်ရင်ဒီနေ့အရာအားလုံးဟာတင့်သွဲเนาะကြောက်စရာမဟုတ်တော့ပါเนาะကြောက်စရာမဟုတ်တော့ပါသူဖျားနဲ့သူဖြတ်တန်းနဲ့သူတွေဖြစ်ဖို့ခွန်အားပေးချင်တာဖြစ်တယ်အေးမဲဆိုတော့ဒီညမှာကျွန်မပြောပြချင်တာတွေကျွန်မအစအနေပြန်ပြောပြပေးချင်တယ်အာတမင်းလိုပဲကျွန်မတို့ဖယောင်းအာကိုဖယောင်းမိကိုရောင်းဖယောင်းကိုနော်အဲဘယ်ရဲ့နာမကိုမိကိုပြီးတော့သွားတတ်တဲ့သူတွေဖြစ်အောင်ဖြစ်အောင်ပြဿနာရှားထဲမှာနော်အဲစရတမောကမြို့ကမုတ်ဆိုးမလိုပဲပီကန်းတတ်တဲ့သူတွေဖြစ်ဖို့ဖယားပီကန်းမှုအခွင့်ရေးပေးတော့အခွင့်ရေးလို့မြင်ပြီးပီကန်းတတ်တဲ့သူတွေဖြစ်ဖို့နော်ပြဿနာထဲမှာသူကပီကန်းတယ်ပြဒနာကြုံနေရတဲ့အချိန်မှာပေးကန်းနဲ့နောက်မုတ်ဆိုးမတယောက်လိုပဲဒီနေ့ဖျားကိုနေရပေးတယ်ဖျားကိုနေရပေးတဲ့အခါမှာနော်သူ့ရဲ့အတ္တတာထဲမှာအဲအော့အော့ပဲဖျားတခင်အလုံးလုံးချင်းကိုမြင်တွေ့ရတယ်အဲဖျားတခင်သူ့ရဲ့အတ္တတာမှာလိုအပ်တဲ့အချိန်တိုင်းမှာဖျားတခင်သူ့ကိုနမိတ်လက္ခဏာပြုပေးတယ်ဆိုတော့သူ့ရတယ်ဖျားကိုနေရပေးရအောင်နော်နောက်တစ်ခုကတော့ကျမတို့ဖျားပြောခိုင်းတဲ့အရာကိုပြောရအောင်အဲ့ဒီအရာတွေဟာပြဒနာတွေကြုံရပါမယ်အများကြီးကြုံရပါမယ်ဒါပေမဲ့အဲ့ဒီအရာတွေထဲမှာအောင်မြင်ဖို့ရန်အတွက်ဘုရားသခင်ကတကယ်တော့ကျမတို့ကိုအလိုရှိတာဖြစ်ပါတယ်ဒါကြောင့်ဘုရားကျမတို့ဘလို့သွားမယ်ဆိုတဲ့ဟာကျမ်းစာထဲမှာအများကြီးပါပါတယ်ဆိုတော့အဲ့ဒီအရာတိုင်းကျမတို့အသက်ရှင်မယ်ဘုရားအတန်ကြားပြီးကျမတို့သွားမယ်ဆိုရင်အသက်တာထဲမှာတရားလွတ်မြောက်ရလမ်းနဲ့အမြဲတမ်းသင်ဟာလွတ်မြောက်နိုင်တဲ့သူဖြစ်လာမှာဖြစ်တယ်ဘုရားရဲ့ထူးသင်ပုံမှာအလုံးလုံးလာမှာဖြစ်တယ်ဒါကြောင့်ဒီနှုတ်ကပတ်တော်အဖြစ်အရောက်စီတိုင်းပုံမှာဖြတ်ရှင်ထူကောင်းချီးပေးပါစေเนาะဒီနေ့နှုတ်ကပတ်တော်အဖြစ်သင်သက်တာမှာဘုရားတခင်တကယ်ပဲစကားပြောဖို့ရတဲ့မျော်လင့်နဲ့အရောက်စီတိုင်းเนาะဆုတောင်းပေးခြင်းနဲ့ခဏလောက်ကြွားလို့အဲဆုတောင်းရအောင်ဒီနှုတ်ကပတ်တော်ဆက်ကပ်ရအောင်ဒီရဲ့သက်တာမှာเนาะတကယ်ပဲအဲဘုရားပြောတဲ့အတိုင်းသက်ရှင်တတ်ဖို့ကျမတို့အဲဆက်ကပ်ရအောင်ဒီတိုင်းမှာเนาะခဏလောက်ကျွန်ဆုတောင်းနေခြင်းနဲ့ဘုရားခင်ကိုရောကျေးဇူးတင်နေဒီနေ့ချိန်တိုင်းအတွက်ကိုရောချီးမွမ်းနေဒီနေ့ကိုရောကျွန်တို့အဲနှုတ်ကပတ်တော်နားထောင်တဲ့အတိုင်းပဲပြဿနာကြားထဲမှာကိုရောကိုကိုရောနာမကိုခေါ်လုံတတ်တဲ့သူကိုရောနာမကိုအမည်ပြုတဲ့သူတွေဖြစ်စေပါဟိုဘုရားခင်ကိုရောကြုံလာရတဲ့ပြဿနာတွေထဲမှာဟိုဘုရားခင်ကိုရောရှင်ဘုရားပေးကမ်းတတ်တဲ့သူတွေဖြစ်စေပါဘုရားခင်ဟိုကိုရောပေးခိုင်းတဲ့အရာတွေပေးကမ်းတတ်တဲ့သူတွေဖြစ်စေပါပေးကမ်းခြင်းအခွင့်ရေးလို့မြင်တတ်စေပါ ఓ ကိုရောရှင်ပြားတကယ်ပဲ ఓ ကိုရောကျွန်တော်ကြုံတွေ့ရတဲ့အကျွေးတွေ ఓ အငားပြဿနာတွေဂျားထဲမှာ ఓ ဘုရားစကားကိုတိကျစွာနားထောင်တတ်တဲ့သူတွေဖြစ်စေပါ ఓ ကိုရောရှင်ပြားအောင်အုပ်ပဲကိုရောရောက်စီတိုင်းအတ္တမှာကိုရောပြားမဆပါဘုရားခင်ကိုရောသွားစီခြင်းနဲ့အတ္တကိုတကယ်ပဲကိုရောစကားကိုနားထောင်ပြီးသွားတတ်တဲ့သူတွေဖြစ်စေပါကိုရောမိမိစိတ်ကြအတ္တမရှင်မဲ့ဘုရားကိုနေရာပေးတဲ့သူတွေဖြစ်စေပါ ఓ ဘုရားရှင်တကယ်ပဲဟိုကိုရောရဲ့အလိုတော်ကြံစီတိုင်းအသက်ရှင်ပြီးကိုရောကိုအတ္တတာမှာနေရာပေးတဲ့သူတွေရောက်စီတိုင်းဖြစ်လာစေပါ။ဟိုဖျားတခင်ကိုရောတကယ်ပဲအရောက်စီတိုင်းရဲ့အတ္တတာမှာကိုရောအထူးပဲမဆပါ။ကိုရောပြဿနာကြားထဲမှာအခက်ခဲကြားထဲမှာကိုရောပြောစီခြင်းနဲ့စကားတွေကပြောထုတ်တတ်တဲ့သူတွေဖြစ်စေပါ။ဟိုဖျားဖျားရှင်အခြေအနေတွေကိုအမြင်တိုင်းမဆုံးဖြတ်ပဲနဲ့ကိုရောအတ္တုံနဲ့တကယ်အသက်ရှင်တတ်တဲ့သူတွေရောက်စီတိုင်းဖြစ်စေပါမိကြောင်ကိုရောအောင်အောင်ပဲမဆပါ။ယေရှုနာမနဲ့ရောက်စီတိုင်းဒီနှုတ်ကပတ်တော်၌ပါတဲ့ကောင်းခြင်းမင်္ဂလာညင်သက်ခြင်းဝမ်းမြောက်ခြင်းကောင်းစားခြင်းနဲ့အတိအသင့်ပေါ်မှာတက်ရောက်ပါမင်းကြောင့်ယေရှုနာမ၌ကောင်းချီးပေးလက်ဆုတောင်းပါနဲ့ဖခင်အာမင်အရောက်စီတိုင်းပေါ်မှာဘုရားရှင်အထူးကောင်းချီးပေးပါစေ။